မင်္ဂလာပါ ARD Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်ကပ္ပလာအုပ်စုရဲ့ဒုတိယပွဲစဉ်လေးပြီးဆုံးသွားတဲ့အခါမှာအုပ်စုအစင်ကနေနောက်တစ်ဆင့်ကိုတရားဖို့အတွက်ကြေညာနေတဲ့အသင်းတွေရှိသလိုပရိသတ်တွေမျှော်လင့်ထားတဲ့ရလညို့မဟုတ်ပဲချေချော်ပြီးအုပ်စုအစင်ကနေတောင်တက်ဖို့မတိကြတဲ့အသင်းတွေလည်းရှိပါရယ်တို့ကတော့အုပ်စု C ကအာဂျင်တီးနာအုပ်စု E ကဂျာမနီနဲ့အုပ်စု F ကဘယ်ဂျီယံအသင်းတွေပဲဖြစ်ပါရယ်ဒီနေ့မှာတော့ဒုတုံးနဲ့အုပ်စုအစင်ကိုကြောက်ဖြတ်နိုင်မလားဆိုတာကိုသုံးသပ်တင်ဆက်ပေးခြင်းပါရယ်ကပ္ပလာချန်ပီယံဖြစ်နိုင်တယ်ဆိုပြီးဂျပန်စားနေတဲ့လီယိုနယ်မက်ဆီရဲ့အာဂျင်တီးနာအသင်းဟာဆိုရင်အုပ်စုဖွင့်ပွဲစဉ်မှာတင်မထင်မှတ်ထားပဲနဲ့ Sorry Arabia အသင်းကိုရှုံးနေခဲ့ပါရယ်တကယ်တမ်းပွဲအတွင်းခြေဆန်းကိုပြန်ကြည့်လိုက်ရင်အသင်းလည်းဆွတ်တက်ပြင်းပြင်းနဲ့ Sorry အသင်းကပဲအာဂျင်တီးနာကိုတကိုးရှုံးနေခဲ့ရတာကနေနိုင်ပွဲပြန်လည်ရယူနိုင်ခဲ့ပါရယ်ကပ္ပလာဆိုတာကိုလည်းဘလို့မျိုးလဲဆိုတာကိုပြသနိုင်ခဲ့ပါရယ်အာဂျင်တီးနာအသင်းရဲ့အုပ်စုဒုတိယပွဲစဉ်မှာတော့မက်ဆီကိုအသင်းကိုအကောင်းဆုံးရင်ဆိုင်နိုင်ခဲ့ပြီးမက်ဆီရဲ့အသင်းကိုတကူဂိုးဖန်တီးမှုတစ်ချိန်နဲ့နှစ်ဂိုးကိုမရှိဆိုတဲ့ရလဒ်နဲ့အနိုင်သုံးမှတ်ကိုလည်းရယူနိုင်ခဲ့ပါတယ်။လက်ရှိအုပ်စုစီရဲ့အမှတ်ပေးစရာကိုပြန်ကြည့်ရမယ်ဆိုရင်အုပ်စုပထမပိုလန်က၄မှတ်ရမှတ်သုံးမှတ်တူဂိုးကွာနဲ့အာဂျင်တီးနာအုပ်စုဒုတိယနဲ့ဆော်ရီအာရီဘီယာကအုပ်စုတတိယမက်ဆီကိုကအုပ်စုဖလုထမှာယက်တည်နေပါတယ်။အုပ်စုနောက်ဆုံးပွဲစဉ်အဖြစ်အာဂျင်တီးနာအသင်းဟာပိုလန်အသင်းနဲ့ကစားရမှာဖြစ်ပြီးဆော်ရီအာရီဘီယာအသင်းကမက်ဆီကိုအသင်းနဲ့ရင်ဆိုင်ကစားသွားရမှာပါ။အာဂျင်တီးနာအနေနဲ့ကတော့အုပ်စုနောက်တစ်ဆင့်ကိုတက်ဖို့ဆိုရင်ပိုလန်အသင်းကိုအနိုင်ရရှိဖို့လိုအပ်ပါတယ်။အကယ်၍တကယ်ရလဒ်သာထွက်ပေါ်ခဲ့မယ်ဆိုရင်ဆော်ဒီအာရေဗျနဲ့မက္ဆီကိုတို့ရဲ့ရလဒ်ကိုလည်းစောင့်ကြည့်သွားရတော့မှာပါ။အာဂျင်တီးနာအသင်းကလည်းအုပ်စုတက်ဖို့အတွက်အနိုင်ကစားမှဖြစ်သလိုပိုလန်ကလည်းအုပ်စုတက်ဖို့မျှော်လင့်ချက်ရှိတဲ့အတွက်ရုန်းကန်သွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့အမြင်ကတော့ဒီပွဲဟာတကယ်နဲ့ပဲပြီးဆုံးသွားနိုင်ပြီးတစ်ဖက်ကဆော်ဒီနဲ့မက္ဆီကိုတို့ရဲ့ပွဲရလဒ်ကိုပဲရင်ခုန်စားစောင့်ကြည့်ရမယ်လို့ထင်မိပါတယ်။ဂျာမနီအသင်းကတော့အုပ်စုတွင်ဂျပန်ကိုရှုံးနိမ့်ထားခဲ့ပြီးစပိန်အသင်းနဲ့တကယ်ရလဒ်ထွက်ပေါ်ထားပါတယ်။ဒါပြင်ရမတ်တမန်နဲ့သာအုပ်စုအောက်ဆုံးမှာလည်းယက်တည်နေပါရယ်။ဒါကြောင့်အာဂျင်ဂျာမနီနဲ့ဘယ်ဂျီယံအသင်းသုံးသင်းမှာဂျာမနီကအုပ်စုအစင်ကတက်လှမ်းနိုင်ဖို့အတွက်အခွင့်အလမ်းနည်းဆုံးအသင်းလို့ယူဆလို့ရပါရယ်။ဂျာမနီအသင်းဟာအုပ်စုနောက်ဆုံးပွဲစဉ်ကိုကော့စတာရီကာအသင်းနဲ့ကစားရမှာဖြစ်ပြီးတော့ထိုဘက်ကိုအနိုင်ရရှိမယ်ဆိုရင်တော့အုပ်စုအစင်တက်နဲ့အစင်နဲ့မှာယက်တည်နေတဲ့စပိန်အသင်းနဲ့ဂျာမနီတို့ရဲ့ရလဒ်ကိုလည်းစောင့်ကြည့်သွားမှာပါ။တကယ်လို့စပိန်အသင်းကနိုင်ပွဲရရှိခဲ့မယ်ဆိုရင်ကော့စတာရီကာကိုနိုင်တဲ့ဂျာမနီကအုပ်စုအစင်ကနေတရားခွင့်ရရှိမှာဖြစ်ပါရယ်။တကယ်၍စပိန်အသင်းကဂျပန်အသင်းနဲ့တေးရလထွက်ပေါ်ခဲ့မယ်ဆိုရင်ဂျာမနီအသင်းဟာဂျပန်အသင်းနဲ့ဂိုးကွာချချက်ထိတဲ့တွေ့ဆုံမှုစားရရလတွေနဲ့နိုင်ရှင်ခံရအောင်မှာဖြစ်ပါရယ်။ဒါကြောင့်ဂျာမနီအသင်းနဲ့အုပ်စုအစင်တယောက်နိုင်မှုဆိုရင်သူတို့အနေနဲ့ကော့စတာရီကာအသင်းကိုတရားပေါက်အနိုင်ရအောင်ကစားရမှာဖြစ်ပြီးတော့ဂျပန်နဲ့စပိန်ပွဲစဉ်ရဲ့ရလဒ်ကိုပါရင်ခုန်သွားရမှာဖြစ်ပါရယ်။ကျွန်တော်ကတော့ဂျာမနီအနေနဲ့ကော့စတာရီကာကိုအနိုင်ရရှိအောင်ကစားပြီးဥရောပအသင်းချင်းချင်းစပိန်ရဲ့ကူညီမှုနဲ့အုပ်စုအစင်ကနေတက်ရောက်သွားလိမ့်မယ်လို့မျှော်လင့်မိပါရယ်။အုပ်စု F မှာဆိုရင်ဘယ်ဂျီယံကအချိန်ကြီးမကောင်းပေမဲ့နိုင်ပွဲတစ်ပွဲနဲ့ရမှတ်သုံးမှတ်ရယူထားနိုင်ပါရယ်။ဒါပေမဲ့ကစားရမယ့်အုပ်စုနောက်ဆုံးပွဲစဉ်ကတော့အဆင့်တစ်မှာရှိတဲ့ခရိုရှားအသင်းဖြစ်နေတာရဲ့အဆင့်နှစ်ကမော်ရိုကိုအသင်းကလည်းအုပ်စုအောက်ဆုံးမှာရမှတ်တမမမရသေးတဲ့ကနေဒါအသင်းနဲ့ကစားရမှာတွေကဘယ်ဂျီယံအသင်းအတွက်အခက်တွေ့နေခဲ့ပါရယ်။မော်ရိုကိုအသင်းကတော့ကနေဒါအသင်းကိုအနိုင်ရလဒါမှမဟုတ်အနည်းဆုံးတေးရအောင်တော့ကစားသွားနိုင်မှာပါ။ခရိုရှားအသင်းကလည်းအဆူအဆင့်တစ်ဖြစ်ပေမဲ့ဘယ်ဂျီယံအသင်းကိုအရှုံးခံလို့မရတဲ့အခြေအနေမျိုးလို့တေချာပေါက်ကြိုးစားကစားသွားမှာဖြစ်ပါရယ်။ဘယ်ဂျီယံအသင်းရဲ့ခြေဆန်းကိုတော့ကျွန်တော်တူဦးရဲ့အမြင်အရအမရဆုံးပဲဖြစ်ပါရယ်။နိုင်ပွဲရမှာဖြစ်မယ်ဆိုပြီးအဆူနောက်ဆုံးပွဲစဉ်ကြမှာခရိုရှားအသင်းကိုအရှင်ရှိနှစ်ပွဲကဘယ်ဂျီယံမဟုတ်တဲ့ပုံစံမျိုးနဲ့ကစားပြနိုင်ခဲ့မယ်ဆိုရင်တော့ရောဘတ်တိုမာတီးနက်စ်ရဲ့တရေနီတို့ရဲ့နိုင်ပွဲဟာအဆူနောက်တစ်ဆင့်ကိုတလှမ်းသွားနိုင်ပါရယ်။ဟုတ်ကဲ့ပါ။လက်ရှိမှာချေချိုးထားတဲ့အာဂျင်တီးနာ၊ဂျာမနီနဲ့ဘယ်ဂျီယံအသင်းတို့နောက်တစ်ဆင့်တက်နိုင်မလားဆိုတာကိုသုံးသပ်တင်ဆက်ပေးခဲ့တာဖြစ်ပါရယ်။ရှင်းစုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြောကြားရင်းကျွန်တော်တို့ရဲ့ ARD Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးသွားဖို့တောင်းဆိုချင်ပါရယ်။ကျေးဇူးတင်ပါရယ်။